ဒီနေ့ငါးသွားဖမ်းတယ်ငါးသွားဖမ်းပါတယ်ငါးတွေအများကြီးရခဲ့တယ်ငါအကြီးကြီးတွေရောတိတ်တိတ်လေးတွေရောအများကြီးရခဲ့တဲ့ဒီငါးလေးတွေကိုကြတော့ငါးတက်မရပေါင်းလောက်စားတာကိုအောင်ငါးတက်မရပေါင်းလောက်စားတယ်ပြီးတော့ဒီနေ့ဓမင်းမစားကြဘူးငါးတက်မရပေါင်းလောက်စားတယ်ပြီးရင်ညရောက်တော့အခုငါးကင်လေးတွေကင်စားပါတယ်ငါးကင်ကတော့အများကြီးမကင်ပါဘူးနှစ်ကောင်လေးပဲကင်တာပါဘယ်သူမှမစားဘူးကိုတယောက်တည်းပဲစားဖို့ပါဟိုကောင်တွေကငါးတက်မရပေါင်းနဲ့ဝါကြပြီလေကိုတယောက်တည်းငါးကင်ထပ်စားတယ်organic ငါးတက်မရပေါင်းငါးကင်